Si jamma se chana vi Luya sanda piwa si jang kamu mingala Pshipa siya alunga Paya miyaso yerana taya miyaso yerana tangha miyaso yerana yerana miyato madu a Yodhi miyano lasa movi shikho puso pumyo mali yogro chato dhagi sangaro apanama kutu sirana psavya dojam Chane kama savi tashi jen jama jen kong avala piwa chen yam jen ya chi jen sa shindo Kanyo chanda mingra paundu ni pisun ya pini Nebhan yao jang duro ngonu chende yao jen janjo go atu nanya gondi pshinvi Dukha khatte chonye yama Yane bhandu nimya so swa kosi go ngap yama pyunwe nanya vasi Aham bandi Tidharani nataha Yesati lam Namaya sami Anugahangadava Tilandita Vibandi Tudiyambi Aham bandi Vidrani nadaha Nisati lam Namaya sami Nogahangadava Tilandita Vibandi Tadiyambi Aham bandi Vidrani nadaha Nisatilam Namaya sami Anugahangadava Vilandita Vibandi Yamahavadami Dhanvadita Namodata Bhagavato Arahato Dhamma Dhammo Tata Sami Dhammandara Nangi Sami Tangandara Nangi Sami Tudiyambi Bodhandara Nangi Sami Tudiyambi Dhammandara Nangi Sami Tudiyambi Tangandara Nangi Sami Tadiyambi Bodhandara Nangi Sami Tadiyambi Dhammandara Nangi Sami Tadiyambi Dhangandara Nangi Sami Tadiyambi Bodhandara Nangi Sami Tadiyambi Dhammandara Nangi Sami Tadiyambi Dhammandara Nangi Anadi Bada Viravani Dekha Varandama Diyami Anadi Bada Viravani Dekha Varandama Diyami Adena Dana Viravani Dekha Varandama Diyami Adena Dana Viravani Dekha Varandama Diyami Amitu Besasara Viravani Dekha Varandama Diyami Amitu Udhavada Viravani Dekha Varandama Diyami Udhavada Viravani Dekha Varandama Diyami Duramiraya Visapamadathana Viravani Dekha Varandama Diyami Duramiraya Visapamadathana Viravani Dekha Varandama Diyami
Pidharanena taha pinsa tilan daman darugan kadawa abamadena tambadita. ตาดนาดอนเนี่ยนัทเอาไงอยากเช่าเสร็จเนี่ยก็จะตะเกียบทองตัวอย่างคนละสักคู่เนี่ยตรีนิวลาสังคนเนี่ยนัทเอาสักคนละคู่เนี่ยสเตมาละนัสักคนเนี่ยมาในใจดีตาจีใช้ตาสามยูเนี่ยมาวิสิตาอุปยาดีสัตย์เนี่ยตาดนาฮิดากาลีดมาเป็นมโนจีด้วยเสียงเจ็บบาปิโลอดี ต้องจะต้องยิ่งยาวใช้ตาสามยูเนลุเสียเสวยนิกายวินิสารพยัญชนะจูดมาปุษาจูดมาตเป็นขันนานัยทศมิอาจิสุนีย์มันได้มิวช่วยกิฮาชังอุตังเวนอุดมโยจูดอดีตาทเวมาเชยุติดาจอ มองดันตุราจอมองขันเสียจอมันยามาฮอดเดสโลยีเนี่ยเสียงเอเยมีดาสุโรอีอเมดาดานะธรรมดานะเพียงเพียงหัวใจอัตโตมาที่มีด้วยมาเดียสกามยาอไปนเซชิเดียดีดนาโดที่เนี่ยนี่มาตัวเองขันนักุชิบุโนตะคินชินอมยาพยาย มหากรุณาโกโกอายุบิวกาติจิวเฟสโซอัตโตโอนนาปนามะอาทิตะกาถาโกยุสุปุโสเจพิสัตติญาญาโยกัมปะโกติหิบิยะเปมิยังกาลังกรณโดติโตเกราณิเคระเกโดโลกะหิตายานาโทนะโมมะการุณิกัตตะตะตา โยนาโทวินิยะมิอาสวาตัตตวาอิฉันทาสีปาลุลาดองดะกุมภังคาทะภิณาทามีญาจินสินอมยัพพยาติกัปปะโกติหิปิกรีกะบายีตเวตินชาโลภิณโนแลอะเปมิยันยีตเวไดตาพพยาจิงงามะสวนไนมาโด กาลังลีอาทิเชติณีกบาสิจาโรกาลปะโลโลกหิตายะตัตตะโลกะอิอโจสีบะโลกาอดีตเกรานิอุสสะอัตเถฉิเลเองกามิตตาจีมาตมิตานินตถาสนิสัญญีหุเจติทะเวงาตเวอสุอลงแคเยนอมุโรโก กรณ์ดอกพยัญชนะยิ่งจะโยกอัตุดอกมุยาดีพิเศษเขียนเลขเชื่อมโยงอัตตาสงเลยนั่นลูกเสวยกรอยเป็นมันยันดูกระดาบว่าดันนั่งใจพมยาสวายอดดอกมุกยาชาลีบีมหากรุณีกันตั้งแต่วันยาเยาว์ตาเกิดตุนาชิกเข็มมากรุณาเส้นเชิดดอกมุดอ ดันดันนัทธาวินิยามยาสวาตัตวาอิฉันนาสีปาลุลาดองดะกงบงคาเดพินาธามีญาทุชินอมยัพยาอานโมยุติปยองโยมังโกลิโยวิกรโยโจสิโคจินติอัตุเบเวดุ เส้นเส้นมาตุยเพียบาสีตดีมันทีมยันตุอีมัดยาสกามยาอภัยนเสชิเยาวรายตาดนาโนฮะ ลงเอเรนในบ้านในท้องเช่าอย่าเจอกันสัตย์เป็นบีโร่ที่เสียดมุยนัยงามาพิเดอินเดียมา
ยาบุรายสมัติยาโรดิฮะเจ้าเปิดแล้วพิจารณาลูดารีเย็นนั้นเราเนี่ยมายาบุรายสมัติยาโรดิมีชีวุสมัติยาโรดิเนี่ยวิ่งกว่าตัวเลยปกุริฮะเพราะว่าตั้งแต่ยามาแต่ว่าจะก้าวยุ่งชั้นนั้นยานในตัวเลย ตั้งแต่ยาขยี้เนี่ยประเดี๋ยวแล้วจะสิ่งเดียวมีสัวเยสับยาเยสมาได้มาไล่นามจินตุนัยบุษุลุสิเขาอยู่ชั้นนั้นเรียกว่าเป็นยานัยยาเยสับยาเยสมาโรดิจะสิ่งสัตว์ที่บุษุลุสิ สาวิจังงูยีดาพิวสุตัวจาเร่จำอยู่จักราเสียยีดีกันยาบุรายสมัตตาธนาโรฮาจ้าสีสวัสดิ์ศิบาลีลุสุดดอมปัตนาพิวตัวจาเอเรลุสุดดอมปัตนาพิวาระฮะยาสาวิจัยสมัยสมัย เจ้าเกิดตัวไม่สูงสิ่งแล้วก็ลูดารีฮะมองดูเรื่องมาสันดวงว่าขี้ตัวอะไรเป็นเช่นวันนี้ประเดี๋ยวมีนายจอมสีจางเลยล่ะสิลูกเต็นนั่นเนี่ยมาลูกเต็นน่ะข้าช้าบีตีบุแค่ยันตัวเป็นสีแดงเนี่ยเป็นสีแดงกูดูเนี่ยอากูดูสระข้าช้าตีบุลงแค่ยันตัว ที่ไหนจะไม่ใช่เจ้าตาเรามาเก้าบุตอนนี้อะไรมาเจนเลยนี่ใช่หรือปุณณะที่ดูข้าวิรุยลูกเขี้ยตอนนี้อาจิกาทับปองชามเองสูรุสินทุทับปองกูที่มีไหนจะไม่ใช่ตอนนี้อาจเวมมาตาเลยแต่เวลเลยเนี่ยเขาเนี่ยลูกลีลูกมีอะไรเด็กข้ามา เขาอยากดูดีบ่อยอยากดูเสียดูขาดเลยจอดเต้นเต้นตาเขาเนี่ยเราดีเรามีเพียงน้อตอนนี้เราเรื่องมาเสียดีทุบยอดเลยอเบบุนีมาดูข่ายยาวจับยังอเมียพี่ตัดดัดล็อกอะไรจะคุ้มหรือเปล่าอเบบุมาสูบีเสียดูข่ายยาวชินดีจ้าก็คือเราลืมไปยาวแล้วนะฮะ อารมณ์อยากให้น้องอาเช่นอารมณ์เนรได้ได้ดักคุณดับเช่นตัววารีเนรนั่นเช่นชีไลเมื่อสุดดูว่ายาวชีเรบกุฮะอารมณ์เนรแต่ถ้าเราก็ยึดคุณลงเย่เสบุตรบุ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 บ
လူဝရောက်တိုင်းရသော်ရရဲ့အဆုံးမကိုရပြီးတော့မင်္ဂနဲ့လမ်းကြောင်းကိုရှောက်လှမ်းနိုင်သလားလို့ဆိုတော့မရှောက်လှမ်းနိုင်ကြဘူးဒီနေ့ခေတ်လူကြီးတန်ပေါင်း9000ကျော်ရှိတဲ့ထင်ရသော်ရဲ့အဆုံးမနဲ့ဤဆက်တဲ့ပုဂ္ဂိုလ်ဟာအမှန်တမ်းမှနေပါလေပေါ့အဲ့ဒီထဲမှာလဲရဟုရရဲ့အဆုံးမကိုလိုက်နာချက်သုံးနိုင်တဲ့ပုဂ္ဂိုလ်ကြတော့ပို့ပြီးတော့ရာခိုင်နှုန်းကနဲစရဲနဲသောအနည်းငယ်သောပုဂ္ဂိုလ်များသာလျှင်ဘဝခရီးမှာရဟုရရဲ့အဆုံးမတိုင်လိုက်နာဆောင်ရွက်ကြလို့ချမ်းသာဒုက္ခရရှိသွားနိုင်ကြဖြစ်အများအားဖြင့်တော့ဘုရားရဲ့အဆုံးမကိုကြောခိုင်းပြီးသွားကြလို့ဆင်းရဲဒုက္ခတွေနဲ့ကြုံတွေ့နေကြရရသော်ပြာဆုံးမတဲ့အဆုံးမတွေဟာအလွန်မြင့်မြတ်ပြီးလူတွေရဲ့စိတ်ဓာတ်ကိုအခြေခံပြီးတော့ဆုံးမတာဖြစ်လို့တရားတွေရဲ့စိတ်နေသဘောထားမှန်ကန်မှုအတွက်တုံတင်ပြတာဆုံးမပေးတာလောကကြီးတစ်ခုလုံးကိုစိတ်ကဥဆောင်နေတာဖြစ်သည့်အတွက်ကြောင့်
kau ne sei ne usau ye kau ne chanda dukha ne thar ku ya si bi ma kau ne sei de usau ne ka ma kau ne pe ku ya si tua ja ya sau ya ga mind center teacher lu sei ku bho byu bi lo song wa awara pe da phit de da ku bura ba da wen tu ro sin mya a ni ne du de rui ပြုပြင်ပြီးတော့ထိန်ကြောင်းရမှာတော့ကိုယ့်ရဲ့စိတ်ဓာတ်ပဲမင်္ဂနဲ့လမ်းကြောင်းပေါ်ရောက်အောင်စိတ်ဓာတ်ကိုပြုပြင်ထိန်ကြောင်းအောင်စိတ်ဓာတ်ကိုပြုပြင်ထိန်ကြောင်းနိုင်စွာမရှိဘူးဆိုလို့ရှိရင်တန်တရာဝဆင်းရတဲ့မှာတဝဲလဲလဲနေရာယုံမကတန်တရာခရီးသွားတဲ့အခါမှာဒုက္ခတွေအမျိုးမျိုးနဲ့ကြုံတွေ့ကြ။ဈာရှိတာတဲ့ဘဝလေးမှာလည်းပဲဆင်တပြေဖြစ်မှာမဟုတ်ဘူး။ ဒါကြောင့်မို့ယသဗျာရဲ့ဆုံးမအတ္တသမ္မာပဏိဋ္ဌိလို့ဆိုတာကိုယ့်ကိုယ်ကိုယ်စိတ်ဓာတ်ကိုဆုံးမသွန်သင်ပြီးတော့လူကောင်းသူကောင်းဖြစ်အောင်ပြုပြင်ဆင်ခြင်ကြရမှာကုသိုလ်ကောင်းမှုဆိုတာဟာနေတတ်ထိုင်တတ်မယ်ဆိုရင်ဘဝမှာမိမိတို့ရဲ့ နေစဉ်ဘဝနေရင်းကနေအပြစ်ကင်းတဲ့ကုသိုလ်ကောင်းမှုတွေအပြစ်ကင်းတဲ့စိတ်တွေသဘောထားတွေနဲ့အခြေခံလို့လုံးတမရတွေလဲကောင်းကျိုးချမ်းသာကိုရရှိနိုင်တဲ့ကုသိုလ်တွေဖြစ်ပျော်တမရတွေဟာလဲကောင်းကျိုးချမ်းသာတွေကိုပေးနိုင်တဲ့ကုသိုလ်တွေဖြစ်ပြီးဘဝခရီးမှာဆင်းရဲဒုက္ခတက်တက်တာတာနဲ့ချမ်းသာပေါ်ပါစွာ ตั้วနိုင်ညာဖြစ်အမှတ်တမဲ့မနေကြဘဲနဲ့အခုလိုလူလောကရောက်ရှိလာတဲ့အချိန်လေးဟာမိမိအတွက်ခြေကုပ်ယူရမယ့်အချိန်လေးပေါ့ဒါကြောင့်မို့မြတ်ဗုဒ္ဓရဲ့အဆုံးအမတွေကိုသိရှိနားလည်အောင်တရားဓမ္မတွေနိုင်ယူကြရတယ်စာပေတွေဖတ်ရှုကြရတယ်အဲ့ဒါလိုအခွင့်ကောင်းရလိုက်တဲ့အချိန်လေးမှာရှားရှိလိုက်တဲ့အသိဉာဏ်လေး တန်ဖိုးကြီးစွာရှားရှိသွားနိုင်တယ်။ဒါဟာကြီးမားသောအခွင့်အရေးကြီးတစ်ခုဖြစ်တယ်ဆိုတာအမှုမဲ့မှန်မဲ့မနေသေးကြဘူးပေါ့နော်။သာသနာတော်မြတ်ကြီးကိုမြတ်စွာဘုရားရဲ့အဆုံးအမလို့ခေါ်တဲ့သာသနာတော်မြတ်ကြီးကမြန်မာနိုင်ငံမှာစတင်ခဲ့တာမဟုတ်ဘူး။အိန္ဒိယနိုင်ငံမှာစတင်ခဲ့တာဖြစ်တယ်။ ယသဗျာလက်လက်ဟောပြောတဲ့တရားဟောဒေသဧရိယာမေစီမဒေသလို့ခေါ်တဲ့အိန္ဒိယနိုင်ငံမြောက်ပိုင်းဒေသတဝိုက်မှာသာဖြစ်တယ်။ဘုရားဟောတဲ့အဆုံးအမတရားတော်တွေဟာအိန္ဒိယနိုင်ငံလူတွေကကြောခိုင်းသွားလို့ကံကောင်းထောက်မှလို့မြန်မာလူမျိုးတွေရဲ့လက်ထဲမှာမြတ်ဗုဒ္ဓရဲ့အဆုံးအမတွေအပြည့်အဝရောက်ရှိလာကြ။ တမိုးရှိတဲ့ယရနာတွေရရှိထားတဲ့သဘောပဲတမိုးရှိတာကိုတမိုးရှိမှန်သိပြီးမြန်မာနိုင်ငံမှာအမျိုးအမြင်ရှိတော်မူကြတဲ့ဆရာတော်ဘုရားကြီးတွေသာသနာပြုတကာတွေစုပေါင်းပြီးတော့အစဉ်အဆက်လက်ဆက်ကမ်းလာလို့ဒီကနေ့ထိအောင်မြတ်ဗုဒ္ဓရဲ့အဆုံးအမသာသနာတော်တွေတည်ရှိနေကြတာဖြစ်တယ်။ သာသနာတည်ရှိမှုအတွက်အရေးကြီးဆုံးကတော့တန်ဃာတွေရှိနေဖို့ပဲဖြစ်တယ်နော်။ဘာကြောင့်လို့ဆိုရင်ဗုဒ္ဓသာသနာစီရင်တိုက်တဲ့သူမြတ်စွာဘုရားရဲ့အဆုံးအမတွေကြားရှိစွာတည်ပါစေဆိုသူကသူတည်မှာမဟုတ်ဘူးထိမ့်သိမ့်တဲ့ပုဂ္ဂိုလ်ရှိမှတည်။အဲ့တော့ထိမ့်သိမ့်တဲ့ပုဂ္ဂိုလ်ကဘယ်သူတွေလဲလို့ဆိုရင်တန်ဃာတွေပဲဖြစ်တယ်။တန်ဃာတွေက ယောဂရာရဲ့အဆုံးအမတွေကိုထိမ့်သိမ့်တဲ့ဖယ်နီးနဲ့ထိမ့်သိမ့်တာတော့ကျောင်းထဲမှာဘုရားရဲ့အဆုံးအမဆောင်းဥတွေကိုတော့ခတ်ပြီးတင်ထားတဲ့နီးနဲ့ထိမ့်တာလားလို့ဆိုမဟုတ်ဘူး။အဲ့ဒီနီးနဲ့ထိမ့်လို့လည်းမရဘူး။ယောဂရာရဲ့အဆုံးအမတရားတော်တွေကိုထိမ့်သိမ့်တဲ့နီးဟာသင်ချပို့ချခြင်းသင်ယူမှတ်သားခြင်းဖြင့်လက်ဆင့်ခံရမှာဖြစ်တယ်။တခြားနီးနဲ့ထိမ့်သိမ့်လို့မရဘူး။ တခြားနေနဲ့ဆိုရင်လုံးဝပျောက်ွယ်သွားနိုင်တယ်ပေါ့။ဒါကြောင့်မို့လို့အခုလိုစာသင်တိုင်းကြီးတွေ
မဟာဝိဇိတယံပရိယတိစာသင်တိုက်တို့လို့မန္တလေးမြို့မှာစာသင်တိုက်ကြီးတယ်ပရိယတိကိုရသော်ဗျာရဲ့ဆုံးမသာသနာတော်တွေကိုထိမ့်သိမ့်ဖို့အတွက်တည်ထောင်ထားပြီးတော့ဆရာတပည့်အဆက်ဆက်ဘုရားရဲ့အဆုံးအမတရားတော်တွေကိုလက်ဆင့်ကမ်းပြီးထိမ့်သိမ့်ခဲ့ကြတာဖြစ်တယ်ဒီလိုထိမ့်သိမ့်ခဲ့ကြလို့ပကန်းခေတ်ကစတင်ပြီး7ရာစုနှစ်လောက်ကနေပြီးအခု21ရာစုလောက်ထိအောင်မြန်မာနိုင်ငံသာသနာတော်ဟာပွင့်လင်းထွန်းတာပြန်ပွားနေတာဖြစ်တယ်ပေါ့။နောင်လည်းပဲဆက်လက်ဒီပုံစံအတိုင်းဆက်လက်ထိမ့်သိမ်းဆောက်ရှောက်သွားနိုင်မယ်ဆိုလို့ရှိရင်သာသနာ9000ကြာသည်ထိအောင်မြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေကြာနာခွင့်သင်ယူခွင့်ဆိုတာရရှိမှာဖြစ်တယ်။ဘာသာတရားတွေထဲမှာအဆုံးအမဩဝါဒအပြည့်စုံဆုံးနဲ့မြားပြားဆုံးဟာဘုရားသာသနာဘုရားရဲ့အဆုံးအမပဲဖြစ်တယ်။ပြည့်စုံတယ်ဆိုတဲ့နေရာမှာဘယ်လောက်ထိပြည့်စုံလဲ။မြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေမှာလူမှုရေးပါတယ်။နိုင်ငံရေးပါတယ်။စီးပွားရေးပါတယ်။ပညာရေးပါတယ်။ကျန်းမာရေးပါတယ်။လူမှုဘဝတွေအားလုံးအတွက်ဖော်ဆောင်နိုင်မှုအတွက်ကောင်းမြတ်တဲ့လမ်းစဉ်တွေချက်မှတ်ပြီးတော့ပေးထားလို့တန်မြာမှာကြီးပွားဖို့ကိစ္စတွေဟာအပြည့်စုံဆုံးဒီထဲမှာပါဝင်နေတယ်ဒီတင်မကဘူးမြည်သည့်ပုဂ္ဂိုလ်ကမှလမ်းညွှန်မှုမပြုနိုင်တဲ့နောက်ဘဝတံပရာယိကလို့ခေါ်တဲ့တမနောဘဝကောင်းစားရေးဆိုတာကိုလေရဗုဒ္ဓရဲ့အဆုံးအမထဲမှာတိတိကျကျပါရှိဒီဘဝချမ်းသာရေးနဲ့ပတ်သက်ပြီးမြတ်စွာဘုရားဟောတယ်လို့ပဲဒီဘဝချမ်းသာရေးကိုဒိဋ္ဌဓမ္မဟိတဒိဋ္ဌဓမ္မဒုက္ခလို့သုံးတယ်လက်ရှိဘဝမှာအကျိုးဖြစ်တော်မူတဲ့လက်ရှိဘဝမှာချမ်းသာဖို့တော်တော်များများကအထင်လွဲမှားနေတယ်မြတ်စွာဘုရားဟောတဲ့တရားတော်တွေဟာနောင်ဘဝအတွက်လိုယူရဲ့ထင်းနေကြမဟုတ်ဘူးမြတ်စွာဘုရားဟောတဲ့တရားတော်တွေဟာဒိဋ္ဌဓမ္မဟိတဒိဋ္ဌဓမ္မဒုက္ခဒီဘဝအတွက်အချိန်နေကောင်းပြီးချမ်းသာဒုက္ခရဖို့ဖြစ်ဆုံးဖြစ်ဒီဘဝတည်းလားလို့ဆိုတခြားပညာရက်တွေဟာဒီတဘဝအတွက်သာအသုံးချပြီးနောက်ဘဝအတွက်သုံးမကြတာတွေလည်းအများကြီးရှိဒီကနေ့အဲ့တော့မြတ်စွာဘုရားရဲ့အဆုံးအမနောက်ဘဝအတွက်လည်းအကျိုးဖြစ်ထွန်းမဲ့အဆုံးမတည်းတံ္ပရာယဟိတတံ္ပရာယဒုက္ခဒီဘဝပြီးရင်နောက်ဘဝအတွက်လည်းပဲအကျိုးစီးပွားချမ်းသာဒုက္ခရရှိနိုင်တာတွေဖော်ပြထားတယ်အဲ့တော့ဒီဘဝအတွက်လည်းဆုံးမတယ်နောက်ဘဝအတွက်လည်းပြင်ဆင်ပြီးဆုံးမတာဒါဖြင့်ဒီနှစ်ခုတည်းတင်လားလို့ဆိုမဟုတ်ဘူးတန်မြတ်ဝဆင်းကလုကင်းညင်လို့အိုခြင်းနာခြင်းတေခြင်းလို့ဆိုရဲတန်တရာဝဆင်းရဲတဲ့မှာရှုပ်ထွေးပွေလိန်တဲ့ဘဝကန္တာရာခကြီးကြီးကနေပြီးထွက်ပြီးနိဗ္ဗာန်ဆိုတဲ့အငိမ့်တ်ကိုရကျင်နေဘဝကိုစိတ်ပြတ်ညင်းဝိနေပါပြီဆိုတဲ့ပုဂ္ဂိုလ်ကြီးအတွက်လည်းပဲထပ်ပေါက်တစ်ခုပေးထားအဲ့ဒီလိုထပ်ပေါက်ပေးနိုင်တဲ့ဘာသာတရားဆိုတာဒီကနေ့ဘယ်ဘာသာတရားမှမရှိဘူးအေးဒီဘဝကောင်းစားရေးကိုလမ်းညွှန်ခြင်းညွှန်နိုင်လိုက်မယ်ဒီနံပါတ်1အချက်ကိုတော့တဘဝစာအတွက်ကိုတော့ပညာရက်တွေဟာကြီးပွားတိုးတက်တာရှိတယ်လောကကြီးဒီဘဝမျက်စိမိတ်သွားလို့နောက်ဘဝအတွက်ဆိုတာစဉ်းစားနိုင်စွမ်းမရှိဘူးနောက်ဘဝအတွက်ဆိုတဲ့နံပါတ်1အချက်ကိုလက်လန်းမမီတယ်လို့ပဲအိုချင်းနာချင်းတေချင်းဆင်းရဲတို့ကလည်းလွတ်ကင်းပြီးတော့ဘယ်တော့မှမပြောင်းလဲတဲ့ထာဝရအငြိမ့်တ်ထာဝရချမ်းသာတစ်ခုရောက်စေနိုင်တဲ့ဤစနစ်လို့ဆိုတာကြတော့ပြဝရရဲ့အဆုံးအမတည်းမှသာရှိအဲ့တော့သုံးချက်စလုံးပြည့်စုံတယ်လို့ဆိုဒီကနေ့ခေတ်ဘလောက်ကောင်းပါတယ်ဆိုတဲ့ပညာရက်တွေပဲဖြစ်ဖြစ်ဘလောက်ကောင်းတယ်ဆိုတဲ့ဘာသာတရားပဲဖြစ်ဖြစ်တဘောအစာဟုတ်တော့တဘွားစာအတွက်ပဲကောင်းတယ်။
Nau wa dwe so ra ma te cha me ye ya. E tan te ya wo ka lut pho so ra po pi lo a lan wo ye de. Ya sa bya ye sa ma ma do tong che sa long pi so ni. Di bwa dwe yo. Nau bwa dwe de yo. Tan te ya wo ka lut pho yo so de. Dei tha dhammika attha yama bwa chu phit thon ne ni sa ni de. Tambrayika attha Nau mua ma ajoo chitome di sani di permata lo kor amiaso taniyao ka lute neiva no so miaso ajoo chitome muri pipi song song potare diama lo wa pi song ne pada diaha puraye song ma re ma da shi de lo poi lo de lo iha ko chai de la nyao mu yue che mi lo shau kwen shi de Tibua kausa jene, tibua dwe. Ni ni chai ni, loka sao ye ni go, hoja so mata. Tanda ya dwe, namuwa dwe solution ne, namuwa dwe, pari loa me sura, tiri cha cha so ma pe cha re. Tibua lem lo je mu, namuwa lem lo je mu, tanda ya waka lo chi ne, ujin na jen te jen sura di, kin lo de, กินลุสีไหนเนี่ยชิ้นสิ่งมุพพยาวาสวยเนี่ยเนี่ยสอบยาพบยาท่าแบบนี้ถ้าจะมุอภิสงสงสมัติยาหรอกที่เราเปล่าเอริอภิสงสงสมัติยาหรอกที่เราตั้งอารมณ์เสียมยาดีท่านเต็มสองสาวปีหรอกยามันเองก็มาคุลูดูปริตาพระบาทาวินุเยชินเนียอ๋อพียงวิปีนี่พียงวิปีนี่เส้นละ Akulu piang wi pilu, nyamalu miuri e jene nalung ne yau te ka. Pura ye soma tishi nale jaya re kama, sengalung e cheng hu tai ten nalau ya shi cha. Toto tingi ni sensa jaya ma ta ku shi. To pura bata wi pi pi, pura bata wi pi te ka. Pura bada ye tika loga me kisari ga bari rung sura tishi nale bo lori. Ere lo moho lo shi right e richu ye lo kore. Poy lantu be ni go be miyaso bya ye so ma do ten ni biro. Ere hari ne be chen pion lo shi no. Lo ye go yao ma moho pu bo no. Nyama lu yuri ga le pio bo shi mo ya chai de. เพื่อเพื่อเวทีเพื่อเพียวเสียเสียรีเนี่ยด้วยเพื่อพี่เราเล่าด้วยกูเช่นเดียวกันเพื่อเพื่อเสื่อมมาลีเนี่ยทายาเมฮารีอาพอเพื่อเพื่อพี่ต้อนนั่งอยู่แต่จะมูเมื่อสอบยาเอเสื่อมมาตีดีชาจะนั่นเลยอ่ะเพื่อเสื่อมมาเนี่ยดูนี่เรื่องสุดาบลูนี่ร้านเลยดูเรื่องย่อเสื่อมมาได้นี่แหละสุดาบุ ยาสาวยาหาสิกูผู้บิวบิวเราสมาราพเจ้าเจ้าสิกงนั่งงงมวยใจมาพิจารณ์เนาะสิกงนั่งงงสุราหาพิมพ์สูตรยาลีบะพิมพ์มาวิหารนิมยัดเดนิทัยมุทีบอมาเชี่ยบิวทาร์เลยสิ่งที่บอกคนนี้ปั้นวันเจนแต่ด่าโลกายีตะคือลงเยจูสีบัวกุลูลาลุกบินในนาลุกบินในนางาจะช้า ประตูกูมันเท่าข้ามยาวสี่เจนหางาไม่ได้เนาะเอริมาโคสิเดมาลูดูลูดูซูโกโรชันอาเซจเนลูดูซูโกโรมองเนสุรามิวหาดาโกเตียเปียนนี่วิโดดมาไปเนาะอารมณ์ด้วยตระวามันเนี่ยเบิดตระวาเบิดพิพิตระวาอารมณ์เยจูสีวาลูลาเรสิ่งนี้ตัวเราโกนั่นมันจะท้าวโลเร กูยังเนี่ยมาอมงเดียชินีเดินรู้เชี่ยมิตรดาวน่าบัวบีอมงเดียกูเพชรชายมาพิเศษทีนี้มิตรดาวปูระดาวมาเบปูระวันเราเห็นตัวตัวเราเจนีฮะพระด้วยมิตรดาวพายาเรศุระมติจักเช่นเช่นเล่นเล่นมติอุลุบโยเนาะมติลุมิตรดาวพายาเรศุระฮะกูยังเนี่ยก็อมงเบียวอ่อนลุทาลุสีเต้าทานเนี่ยลาตระนตุเร เอริปองจันเนี่ยมาวันเนี่ยมิตรดาวพาราคุชันนาโบลุสุเรจิเวจันเนี่ยพานิยินทัลเวชโฉมุพเชนิเดมิตรดาวเย
တာခက်လို့ဆိုတဲ့ပြစ်မှတ်ကဘာလဲရှင်တွေကအမုန်းပဲဖြစ်တယ်အဲ့ဒီရှင်တွေကအမုန်းကိုပြောင်းအောင်မေတ္တာပွားအောင်အဲ့ဒီလိုမဟုတ်လို့ရှင်ကိုယ်ရင်ထဲမှာရှိတဲ့အမုန်းတရားကိုပြောင်းအောင်မလုပ်ခဲနဲ့ဆရာတော်တွေမိမိယုံကြည်မြတ်လို့တဲ့ပုဂ္ဂိုလ်တွေရောက်တဲ့အခါမေတ္တာပို့ပေးပါလို့လျှောက်ကြတာကလွဲချော်အောင်လေအဲ့ဒါချမ်းသာခြင်းနာတစ်ခုပဲရှိတယ်မေတ္တာချုံလုံးနေဆိုပြီးသူများကမေတ္တာပို့ပေးလို့ရှိရင်ကိုယ်ကအဆင်ပြေလိမ့်မယ်ထင်ပြီးကိုကျိုးအတွက်စဉ်းစားတာကဒါကမှန်ကန်မှုမရှိဘူးပေါ့အဲ့တော့မေတ္တာပွားတယ်ဆိုတာကိုတိတိကျကျဘုရားရဲ့အဆုံးအမတိုင်းမှတ်သားထားမယ်ဆိုရင်မေတ္တာဘာဝေတ္တပါဒောတတပါဟနာယလို့သူတို့ဆိုတယ်ဒေါသတပါဏာယရှင်တွေကအမုန်းတရားတွေကိုဖယ်ရှားနိုင်ဖို့အတွက်မေတ္တာဘာဝေတ္တပါမေတ္တာကိုဖြစ်စေရမယ်တိုးတက်အောင်လုပ်ရမယ်လို့သူဟောတာအဲ့တော့အမြဲစွာဘုရားဟောတာကရှင်းရှင်းလေးချမ်းသာခြင်းမေတ္တာဘွားလို့ပြောတာမှမဟုတ်တာရှင်တွေကအမုန်းပြောင်းအောင်မေတ္တာဘွားပါလို့ပြောတာအဲ့တော့လူတိုင်းလူတိုင်းကလုပ်အောင်ပါဒီအလုံးပေါ်မှာအကျိုးစီးပွားလိုရတဲ့စိတ်ဓာတ်ကိုတည်ဆောက်နိုင်ဖို့အတွက်မေတ္တာကိုပွားဟုတ်ပြီလူတွေသတ္တဝါတွေအခက်အခဲကြုံနေတဲ့ပုဂ္ဂိုလ်တွေဆင်းရဲဒုက္ခကလွတ်စေဖို့ရာအတွက်ကရုဏာထားအကျဉ်းနာတရားထားအကျဉ်းနာတရားမထားနိုင်ဘူးဆိုရင်ရက်ဆက်တဲ့စိတ်ဓာတ်တွေပေါ်လာနော်နောက်တစ်ခုသူများကြီးပွားတိုးတက်လာလို့ရှိရင်မုဒိတာပွားနိုင်ရရရှိထားတဲ့အခြေအနေကောင်းတွေဆုံးယုံမသွားကြပါစေနဲ့ကြီးပွားတိုးတက်တဲ့အတိုင်းဆက်လက်ကြီးပွားတိုးတက်ကြပါစေအားလုံးချမ်းသာကြွယ်ဝကြပါစေရရှိထားတဲ့အခြေအနေတွေကဆုံးယက်ပြပြမသွားပါစေနဲ့အဲ့ဒီလိုမုဒိတာပွားရပါမုဒိတာပွားမယ်မပွားနိုင်ဘူးဆိုလို့ရှိရင်ဂျေလစီဆိုတဲ့အိတ်တာတရားနဲ့လူတွေဟာဒီတဖက်သားပျက်စီးအောင်လှုပ်ဆောင်တဲ့အတိုင်းအတာထိဖြစ်တာအဲ့တော့တဖက်သားကြီးပွားတာကိုမနာလိုတာဟာဘုရားဘာသာမဟုတ်ဘူးเนาะဘုရားဘာသာရဲ့အချက်မဟုတ်ဘူးကိုဟာဘုရားရဲ့ဆုံးမကိုနားမထောင်မဲနဲ့လွဲချော်သွားပြီဆိုမိမိကိုယ်တိုင်ကစပြီးတရားပြက်ပြီလို့ပဲမှတ်ပြီအဲ့တော့ရသော်ဘုရားကစိတ်ကိုဆုံးမတာဖြစ်တော့ကြောင့်အလုံးပေါ်မှာဒီအကျိုးစီးပွားကိုလိုလာတဲ့မေတ္တာထားနိုင်ရမယ်။နှိမ့်ချသွားလို့အခက်ခဲကြုံနေတဲ့ပုဂ္ဂိုလ်တွေဘုံမှာအကျဉ်းနာတရားထားနိုင်ရမယ်။အောင်မြင်ကြီးပွားကိုယ့်ရဲ့တာသွားတဲ့ပုဂ္ဂိုလ်တွေကိုဝမ်းသာခြင်းနူးနိုင်ရမယ်။အဲဒီလိုမေတ္တာကရုဏာမုဒိတာဆိုမြင့်မြတ်တဲ့စိတ်ထားတွေရဖို့မြတ်စွာဘုရားဆုံးမ။ဘုရားဘာသာဝင်တွေဟာအဲဒီလိုမြင့်မြတ်တဲ့စိတ်ဓာတ်တွေနဲ့နေနိုင်မှဘုရားဘာသာအစစ်ဖြစ်မှာ။အဲ့တော့ဒုဋ္ဌတွေတကယ်ကိုမြတ်ဗုဒ္ဓရဲ့အဆုံးအမတိုင်းဒုဋ္ဌတွေနေကြရလားဆိုတာကိုယ့်ကကိုယ်ပဲစဉ်းကျင်သုံးသပ်ကြည့်ရအောင်နောက်ဆုံးမှာဥပိ္ပခာလို့ဆိုတဲ့နေရာမှာနော်ဥပိ္ပခာဆိုတာဟာတစ်ဖက်သားပေါ်မှာအညိုတေးတွေမထားဘူးတိခန့်ခြင်းခွင့်လွှတ်ခြင်းတစ်ဖက်သားအကောင်းပဲလုပ်လို့အဆိုးပဲလုပ်လို့လက်တည်ယူထားပြီးတော့ပုံမှန်ဆက်ဆံနိုင်ခြင်းလို့ဆိုတဲ့မြင့်မြတ်တဲ့စိတ်နေသဘောတာ equanimity လို့ခေါ်တယ်စိတ်ထက်ယဉ်ကျေးမှုပါဥပေက္ခတရားလို့ခေါ်တယ်အဲ့ဒီဥပေက္ခတရားဟာဘာတော့ဆိုဘယ်လိုက်မှုကိုရှောင်ရှားတာဘယ်လိုက်မှုကိုရှောင်ရှားတယ်ကိုယ်နဲ့ခင်လို့ရှင်သာသာထိုးထိုးလုပ်တယ်ကိုယ်နဲ့မုံကိုယ်နဲ့မတည့်ဘူးမုံတိတယ်ဆိုလို့ရှင်မညာမတာလုပ်တယ်ဆိုတာဒါဥပေက္ခပြက်နေတယ်လို့ခေါ်တနည်းအားဖြင့်ကိုယ်လုပ်တဲ့ကိုယ်ကအကူကြီးလုပ်ကြံပေးတဲ့အခါမှာထိုကူညီလောက်ခံပေးသူထံကနေပြီးတစုံတစ်ခုမျောလင့်နေတာလည်းပဲဥပိ္ပခပြတ်တယ်လို့ခေါ်တယ်။အဲဒါကြောင့်ဥပိ္ပခတရားဆိုတာတိခဏ်ခြင်းခွင့်လွှတ်ခြင်းနဲ့တိမတ်တော်လန်တိမတ်ခြင်းတော်မှန်ကန်ခြင်းဆိုတဲ့စိတ်နေသဘောထားဟာအမြဲတမ်းရင့်ကျက်တာဖြစ်လို့မေတ္တာကရုဏာမုဒိတာဆိုတဲ့ဥပိ္ပခဆိုတဲ့ဖြစ်မစိုးတရားအတိုင်းကိုယ်စိတ်တက်ကိုရှိဦးဆိုဆုံးမအတ္တသမပဏိတိအဲ့ဒါအခြေခံပြီးတဲ့အခါလှုပ်တဲ့လှုပ်တိုက်တာတွေကကိုချင်းတရားကောင်းအောင်ကြိုးစားပါစီပါဥစ္စာတိုးတက်အောင်တရားနိလန်အတိုင်းကြိုးစားတာဒါတွေကမှန်ကန်တဲ့လူရဲ့ဒီလိုဖြစ်တယ်အ
Era pura bada, ya sabía que pide lancha hombre. Ti somare lancha on dais. Ti lancha on dais matuabuse, también pura soma lancha on dais. Tu y pini rando, tu lo pio ama. Pero, cojente la como 30 yare, sura, lo yechira. Te ano mago 30 socio jare, tangaro rile, cojente la 30 socio. มาเทิงเทิงไหนมูโซโลชินโกเจนติลาเปียเปียเยอารมณ์เปียเปียตัวถ้าจะบอกว่าคุณลูกวินิสัยยามวัยยี่สิบเจ็ดปีปีนุปีเรศะโกเจนติลาไปเซียเทิงเทิงสองชั่วโมงเลยยี่เจ็ดเนี่ยตัวเด็ดเนี่ยมาแล้วโซโลรักกันอ่ะอุบลีลีซาดะยังฮันส่วนยังฮันเนี่ยปัตเตเตอุบลีลูเรศะลูเนี่ยปัตเตเตอุบลี อุบลีลีซาไลน์นับไม่เอาไลน์นับถ้าเอาสบิโรยศวิญญาณเยสมว่าอุบลีริโกติชินาเลอะโจซาญาเลยมาพิมพ์มันเองโจซาบุแต่เนตเจวินิสัยยามวัยยี่สิบเจ็ดมาเลยสุระอุบลีริไม่ได้ออกมาตัวอุบลีริโกเตียนอยู่บิโรอุบลีไดไลน์นับมุปูบิโร อุบลีเปียมว่าเราโจซาเราวินิสัยยามวัยลูกคอเลยพออีเรไลน์นามะสิกาอุบลีเอร้อนลูโลกาลูเรฮาเลเวแต่พี่เขาชอบเด็บเมเนชมาทาร์เลอเมียพี่ดูไลน์นายาเลชมาทาร์เลอุบลีเรได้ลูเรฮาไลน์นาจาลูเรด้วยเนสโซกูเดียวไลน์นายาเมอุบลีอารอนาวาติลาเวพี่เด็บบอกเอร่า งาวาตีลาสุเรกูเจนเดียเนี่ยพิสูจน์เนบีสุโรชินลูโลกาท่านอตอติเนาะลูโดลูกาวสุเรอันนี้ท่านอยู่ชาชิตตอนนี้นะพี่แต่จะมองลูกผัวตะคุยยาลาลูชินซีเนกันเนี่ยเสนอจะเนี่ยท่านไทยนับผู้จะสอบยาเยสมาได้ที่ชินาเลอองโจซาบีไลน์นาสอนยาจามาพี่ ตาดนาเราเนี่ยจีกูทิ้งได้สองชั่วใจตั้งอารมณ์เสียมยันเดียวยาบุรายสมัติยาโรดีมาเปลี่ยนเปลี่ยนเอายามานังงานนี่เนี่ยพี่ว่าไม่สวยเช่นอรหันต์มาเทียมยันเนี่ยอนุทาวีไม่มีดูแต่ในภาคนี้มีมีอะไรสมัติชาวยูบีโรตาดนาเปลี่ยนเปล่าสองเยอะแค่ละที่กาจ่าเลยพอเนาะ เอริลูสองยันลูน้าสมัยมันเรียนมิวดีเป็นสมัติงานนั้นเดนเมนูมีเดียจีเลทเทที่อ๋อบ่ตาดนาโรดูเด็บยามว่าสองยันแค่ลูมันเรียนมิวจีฮะตาดนาโรเย่ผู้เชี่ยวชาญจะคุ้มชิบปนลากเกตุเอริเนทาร์กูว่าสวยงามตัวทิ้งทิ้งสองชั่วจ้าแล้วบ่เอเอริลูทิ้งทิ้งสองชั่วตัวลู ยศวิญญาตเก่งกรมยาเย่ทีมเย่หมอกทวีจีดีขยันเนี่ยสงสีกันจ้าเนี่ยหมอกทวีจีดีอ่ะตัวเย่มาเดียสการีกูพิโสลิสิจ้าเนี่ยเอเรลูพิโสลิสิจ้าเนี่ยมาทีมยันตัวเย่มาเดียสการีฮาเนี่ยเพราะว่าตะคุ่ยด้วยกู้ด้วยเต็งงานสาชูเสียผิดเด็ดบ่ถ้าจะมูทีกันนี่ ลิเซนเนตุมามยาพิเศษตุเมงกลาสุเรมาเทียมยาเอมาเดียสกาวนาทองจีอ่ะเนาะเอริมาเทียมยากับพระเจ้าที่มาเดียสกาวสุดเลยสุตุบัวเนสหะปีโรสุราพิเศษเอรอตุบัวจะเจ้าเลี้ยงอเยนจีไลเมสุเยตุพิโอเจเนสกาลีพระเจ้าดีสกาลีพิโอเรสุเรเดบิฮาเลเชนเลมพิจารณาสุ ที่เสียใจมาพี่ตู่ตู่กูกูแต่ว่าเดี๋ยวนี้เนี่ยโลกมาพิชทอนลาจาร์เลยครับประตูมาไม่กระเดกตู่รอกองยิ้มหอบผู้เนาะประตูมาที่เส้นมีมีพิชลาดามหอบผู้เพราะว่าตอนนี้ใครมาเน้นตรงเน้นตรงสุดเลยเพราะว่าใครกูก็ยังเลี้ยงได้ไหมดูดีฮะ ในเนี่ยค่ะในเนี่ยในเนี่ยค่ะในเนี่ยลูกตอนนี้อาคีมาชาวลังเกจ่าพี่เอ้ยรู้มาที่ยาสกาวุเปลี่ยวกันเลยตู้มิงกันละมาทีมยาสุรายาสวิยาเลทเถอะปอดท้องเอ็บบุรีแต่พี่ตู้เอ็บพวงสะจังเลยบุ๊บ
ကျေးဇူးတော်ဆောင်ကြည့်ပြီးတော့ကြည့်အောင်သူဟာလူလောကတဲ့ရောက်လာတဲ့အခါဘယ်ချိန်ကစပြီးလူလောကတဲ့ရောက်လာတယ်လေဒီကဘာကနေနောက်ဆုံးပြန်ပြီးတော့ရေတွက်လိုက်တဲ့အခါကိုးဆယ်နှစ်လေးကဘာမြောက်ကဘာဆိုတာကဘာတစ်ခုဆိုတာအလုံးကိုရှေ့ချပါဠိစာပေကကပ္ပလို့ခေါ်တယ်ကပ္ပဆိုတာ အင်္ဂလိပ်လိုပြန်တော့အီယံလို့ပြန်တယ်အီယံဆိုတာအလွန်ရှည်လျားတဲ့အချိန်ပိုင်းခြားအတိုင်းအတာတစ်ခုလို့ပြောအဲ့တော့ကဘာတစ်ခုဆိုတာအလွန်ကိုရှည်ချအခုဘုန်းကြီးတို့တွေနေတဲ့ဒီကဘာကြီးဟာတနေ့တစ်ချိန်ကြာလို့ရှင်ပြောက်ွက်သွားမိလောင်ရွေးရင်လည်းကဘာကြီးကပြောက်ွက်သွားတယ်သို့မဟုတ်လေတိုက်ရင်လည်းပြောက်ွက်သွားတယ်သို့မဟုတ်ရှည်တွေ မိုးတွေကြီးပြီးတော့ရှည်ထဲမှာရှည်ချောင်းလည်းပဲပျောက်ွက်သွားတယ်မိဖြက်လို့လည်းပြက်တယ်ရေဖြက်လို့လည်းပြက်တယ်လေတိုက်လို့လည်းပြက်စီမိရေလေဆိုတဲ့ဆွမ်းအားကြီးတွေဟာကဘာမှာဖြတ်နိုင်တဲ့ဆွမ်းအားအချီမားဆုံးပဲပေါ့နော်အဲ့ဒီချီမားတဲ့ဆွမ်းအားကြီးတွေဖြက်လိုက်လို့ရှင်ကဘာတစ်ခုဟာပျောက်ွက်ပျက်စီးသွားနိုင်ဒီဘာရကဘာဟာလဲအရိမတရာဖျားပွင့်ပြီးတဲ့နောက်မှာ ပျောက်ွယ်ပျက်စီးသွားအောင်မှာပဲဖြစ်တယ်ပေါ့အခုလိုပျောက်ွယ်သွားတဲ့ကဘာတွေကိုနောက်ကျောင်းပြန်ပြီးတော့လိုက်လိုက်တဲ့အခါမှာဒီကဘာကနေပြီးတော့90နဲ့၄ကဘာအခုလိုစัจ အမတ်တရားစကားပြောတဲ့သူမင်္ဂလာဆိုတယ်မထေကြီးဟာသူကလူလာဖြစ်ခဲ့ဘူးလေပေါ့နော်လူဖြစ်တယ်အဲ့ဒါလူဘဝကနေပြီးတော့ယသော်ဘုရားနဲ့တက်တန်းရှိသူဟာလူဖြစ်လိုက်နတ်ဖြစ်လိုက်နဲ့ကနေပြီးဘုရားနဲ့ကြုံတွေ့တဲ့အချိန်မှာရုပ်ကဇူးနတ်ဘဝနဲ့ မြတ်စွာဘုရားကိုကြုံတွေ့တယ်အဲ့တော့သူလုတ်ခဲ့တဲ့ကုသိုလ်ကမေမေရရကုသိုလ်မဟုတ်ဘူးပြောပါတော့မှတ်တမ်းတင်လောက်တဲ့ကုသိုလ်တော့မဟုတ်ဘူးတိဋ္ဌာထမြတ်စွာဘုရားဟာလူသားဖြစ်တည်အားလျော်ဆုံးမြတ်စွာဘုရားတကယ်ကိုယ်တော်များခန္ဓာကိုယ်ရာသီဥဒ္ဓမြတ်တာဘုရားအတွက်ရှေတပ်ပေရာလို့ဘာလို့လို့ကြလူတွေရဲ့တဘာဝအတိုင်းအဲ့ဒါလို့တိဋ္ဌာထမြတ်စွာဘုရားဟာ ရှေချိုးရေတပ်ပေတဲ့အချိန်မှာမြတ်စွာဘုရားကြီးချိုးရေတပ်ပေတဲ့နာမှာသူကယောဂဇုနတ်ဘဝနဲ့မြတ်စွာဘုရားကိုဖူးတွေ့ရပြီစိတ်ထဲမှာကြည်နူးခဲ့တယ်ကြည်နူးခဲ့တာမှာဝမ်းသာအားရလက်ပမောင်းခတ်ပြီးတော့ကိုသူ့စိတ်ထဲမှာပီတိဖြစ်တယ်အဲ့ဒါသူ့လုပ်တဲ့ကုသိုလ်ပဲ စိတ်ထဲနဲ့ကြည်နူးယုံနဲ့ပဲကုသိုလ်ဆိုတာဖြစ်တာညာကြီးပဲเนาะစိတ်ကြည်နူးတာနဲ့ပဲသူဟာဒီကုသိုလ်ရအဲ့ဒါ94ကမ္ဘာတည်တုန်းကတိဋ္ဌာထမြတ်စွာဘုရားလက်ထက်မှာသူလုတ်ခဲ့တဲ့ကုသိုလ်ဟာဒီကုသိုလ်ပဲဖြစ်တယ်တခြားကုသိုလ်မှတ်တမ်းတင်ထားတာမရှိဘူးအဲ့ဒီကနေ96လေးကမ္ဘာဖြတ်ကျော်ပြီးတော့ဂေါရဝမြတ်စွာဘုရားပွင့်တဲ့ဒီကနေ့ဒီကမ္ဘာကိုရောက်လာတဲ့အခါမှ
ရွာလေးတရွာမှာဆင်းရဲမွဲတေလုတ်ကင်စသားရတဲ့လူတယောက်လာဖြစ်တယ်ဘဝရဲ့အကျိုးပေးဆိုတာနှိမ့်တုံမြင့်တုံပဲဖြစ်တယ်ဘဝဆိုတာဘလူအကျိုးပေးတာတော့လို့ဆိုလို့ရှိရင်လူတွေရဲ့စိတ်ထဲမှာဒီလူချင်းတက်မဲ့မှုအမှန်မသိမှုဆိုတဲ့ကိလေသာတွေရဲ့လွန်မှုထားလို့ကောင်းတာလုပ်တဲ့အခါလုပ်တယ်မကောင်းတာလုပ်တဲ့အခါလုပ်တယ်စိတ်ထဲပေါ်လာရအောင်ပြောလိုက်တယ်လုပ်တယ်ဆိုတဲ့ကံတရားတွေဟာကောင်းတာလုပ်ရတဲ့အလှဲ့ကောင်းကျိုးရမကောင်းတာလုပ်တဲ့အလှဲ့မကောင်းကျိုးရဆိုလို့သူဟာတန်တရားခရီးထဲမှာသွားလာရင်ကနေတောင်းထီမြို့ကောရဝဘုရားလက်ထက်လူလာဖြစ်တဲ့အခါကျတောင်းထီမြို့နာကတောရွာတရွာမှာသွားပြီးတော့လူဖြစ်တယ်လူဖြစ်တဲ့အခါမှာဆင်းရဲရဲရဲလောက်ကန်စားတော့သူဟာချမ်းသာကြွယ်ဝတဲ့ပုဂ္ဂိုလ်မဟုတ်ဘူး
ကံကြမ္မာရဲ့ပြည့်ရဲ့ပြုမှုကြောင့်လူတွေဟာဆင်းရဲရဲ့လုတ်ခဲ့ပြီးစားကြတယ်။တိုးတော့သူ့ကိုနာမည်ပေးထားတာတော့သူ့မင်္ဂလာလို့နာမည်ပေးထားတယ်။ကောင်းမြတ်သောမင်္ဂလာဆိုတဲ့နာမည်နဲ့ပေးထားတယ်နော်။မင်္ဂလာရှိသူဖြစ်ပေးတယ်။လေယလုံငန်းကိုလုတ်ရတယ်။အဲ့ဒီလိုလေယလုံငန်းလုပ်ရင်းကနေပြီးတော့သူ့အတွက်ကံကောင်းမှုအကြောင်းတစ်ခုဆုံးလာတယ်။ကောသလမင်းကြီးရဲ့အလှူပွဲကြီးက တောင်ဦးတီမြို့မှာជីကြီးကျယ်ကျယ်လှူတာဖြစ်တယ်။ဘုရင်အလှူဆိုတဲ့အခါမှာတိုင်းသူပြည်သားတွေဟာဘုရင်ရဲ့အခွန်အဝန်တန်းတွေဖြစ်တဲ့အတွက်ကြောင့်ဘုရင်ကလှူတယ်ဆိုလို့ရှိရင်လှူတိုင်းလှူတိုင်းဟာမျက်နှာလှုပ်ချင်တယ်ဆိုတာခဏခစ်တယ်မကဘူး။ခစ်ဆက်ဆက်မှရှိတယ်ပေါ့။ဘုရင်လှူတော့ဘုရင်အလှူကိုဝိုင်းဝန်းပြီးတော့ပံ့ပိုးကြဖို့ကိုရှိတာလေးတွေနဲ့ဘုရင်စီလက်ဆောင်ပေးကြတ
तू मुए ठारे नो नचांगा नो न्ये युटा बिरो टे ठारे ठेंचे कुके योगा लो कोने हाबियो डिपो नो डिटी सो ठेंचे ऐ ठेंचे ओले को ले स्वे बिरो कोदरा मेनी लूरे मा बावे मोसो बी ऐ लूवे उटे तो आले तो दाते आउ मेनी कोदरा मेनी लूवे उटे आले टे लाबिरो ऐ ठेंचे ओले लुपे रे पो नो थाले शिव द्वारे खा जा अरे लुवे मा भेनी का यहाँ दांगारे को कटे सों हैं सों यहाँ दांगारे लुरे तिंगा हा सा यहाँ दांगारे भेनी ये लुवे जो आया लाजा रारे को तू अच्छी भी रो सिकुरे मा भापो रो जो ओ तमन्ना तच्चा बुद्धिया जहाने हा वारा ले तंदा बियामिया काउने वोडे वोचा रे ना काउने वोडे वोचा काउनु या सा हारा मिंजो या जा रे लूरे सा हारा रे उले सा या रे पीरो ले लेलो मोलो असा ओने मा नीठाइन जा या रे धातु में नाली बो ना होनी रे सेंजाजाने नियारे से ठेबे मिउ मिएना पो चाउने मिएना का डाले डिलो मिएना रे मुसामु पो नो डिलो वे मिएना ऐरे लो तू मिएना रे का मा तू बुआने तू लुसोरा को तो पैदा हुआ चीबी को प्यांबीरो सेंजाजाने ना बुआ मारो मिएजी ने मिएजी बो मा नुआने पैबीरो योंगायारे बुआ मिउ सेने लाई था पे मालाई था ठीकोरो रेजिया रा ये चंचन है निया ठाया रा माले पोनी वो एंग काम आवे तू तू ये जगह तंदे आवो का लोचन लो महोगु हाँ ये चंचन निया रे सुरे अदुए ने पोनी वो चल अरे लो लो डो मटेरियल वाट हंचन का बीरो तू तेंगा वो चने जाऊँ शाम डो मटेरियल वाट तू ची बीरो और सेने रे सुबी तनालु तेंगा वो पीला ऐसे लो तेंगा वो पीला इधर कमा तेंगा वो पी पियो भोजी रे चेया में कुछ दिला रे होबियो पी रे कब था लो आठों पो लंच भी पियो कब था आठों खाई ने ऐसे जा रहा भोजी रे ये चाचा ने यारा महोपुसा तो बहुत ना चिलाए ना बोया आवे ना ऐसे दिन यारे लोटने कमेटा आठो भी से नो खान्याओं ने बापूरे न्यापूरे ने देखा चला नो मने ना वो ढी लोगों ऐरो तू फौजी को पीते या आठो लाई दे कमा बापूरे लागू ओ फौजी वो आरा मलुए वाला हास्वती मलुए वाला ये नो आमा बाउडू का ही बीरो लो आरा मा गुना जिन्ना लोलू यादे अगो आले ते आठो आले निम्ना न्यामा धारी हु शुम्मा पाम्यानिया न्यावलाई था कारिया न्याव चिराउटिया काई पाप्ये लारो सेप्ये था ताजा उलो चाजा मने ना न्यारा लम दीप नो पोनी वो चाजा मने ने और न्यावलाई था सो बिरो लुट्वे चेने सेडी पाउल अत चीमा आदरा बाव वेला दो लेवे
Siandaya atobi poji lo loa mesore kama. Duha. Lutrechen. Lutrechen no. They are seen it as Radugo do Sompia be through your piano. Piano get. Dreadome, a piano mess with piano. A piano lankaima, party drill. Do never what to Poguria. Lerema, Shone Pedo. No. No one a pepido. Let on be no yip, no one a pepido. You'll be a little lonely child. Do it. Do it, Kaja. ကောင်းနေမှာသူပြန်ပြီးတော့စဉ်းစားမိပြန်။အော်လူတွေဟာတလုတ်တလုတ်တဆုတ်စားမှုရတဲ့အတွက်နေဘူးမရှောင်းမိုးရွာမရှောင်းပင်ပန်းမနဲ့အခုလိုနွားနဲ့ဖက်ယုံပြီးတော့အလုံးလုံးနေကြပါလား။တကယ်တော့လေတဝမ်းတစ်ခါစားဖို့အတွက်ပင်ပန်းဆင်းရဲမှုတွေ ခံရတာမလားလို့ဆိုပြီးတခါတောင်းဝေကဖြစ်တယ်လူဘဝကိုတောင်းဝေကဖြစ်တယ်ဖြစ်လာတဲ့အခါကျတော့သူဆရာကသင်ပေးထားတဲ့ကမ္မထာလေးနဲ့လမ်းမေးကအရေးအောက်ခဏထိုင်လိုက်တယ်တစ်ပင်အောင်မှာထိုင်လိုက်ပြီးတော့သူစဉ်းစားတယ်ဘုန်းကြီးဘဝတွေမှာခါအောင်တာမဟုတ်ဘူးလူတွေလည်းပဲဒုက္ခတွေရောက်လိုက်ကြတာအဲ့တော့ ဘယ်နေရာပဲဖြစ်ဖြစ်ခန္ဓာကိုယ်ကြီးရှိနေဆင်းရဲဒုက္ခဆိုတာရှိနေမှာပဲဆိုပြီးတရားနှလုံးပြန်သွင်းတယ်တိပ္ပံအောက်ထိုင်ပြီးတရားသွင်းလိုက်တာအဲ့ဒီအချိန်မှာတန်ဝေကစွမ်းအားတွေအမှန်တရားတွေသူ့ရဲ့အသိဉာဏ်ဟာရင့်ကျက်လာပြီးတော့ကမ္မထာတိုးတက်ပြီးတမာတိတွေရလာတယ်အသိဉာဏ်တွေပို့ပြီးတော့ဖြစ်လာတယ်အဲ့ဒီဖြစ်လာပြီးတဲ့အခါမှာ ဒီပုဂ္ဂိုလ်ဟာဘာဖြစ်သွားလို့လဲတရားထိုင်ရင်ထိုင်ရင်ねရွာပြန်ပြီးလူထွက်မလို့လာရကနေလမ်းမှာတစ်ပင်အောင်มาတယ်ရဟန္တာဖြစ်သွားတယ်ဒါသူ့ဘဝဆက်လမ်းပဲเนาะအတွေးခုံမှားရာကနေမှတ်ကန်တဲ့အတွေးတစ်ခုပြန်ရသွားအဲ့တော့ရဟန္တာဖြစ်သွားတဲ့အခါမှာသူဟာအလွန်ကျေနပ်အားရပြီးတော့သူ့ကိုယ်သူအမတ်တရားစကားပြောတဲ့အခါမှာသူဥဒ္ဒံကျူးတာ အဲ့ဒီဥရန်ချူတဲ့ကာထာလေးကိုပဲသူ့မင်္ဂလာမထေမြတ်ရဲ့အမှတ်တရားစကားသူပြောတာကသူ့မုတ်သူ့မုတ်တိကောသူ့မုတ်တိကောသူ့မင်္ဂလာဟာလုံးဝကိုလွတ်မြောက်ခဲ့ပြီလုံးဝကိုလွတ်မြောက်ခဲ့ပြီဘုံမှာဒုက္ခတွေကသူလွတ်မြောက်အရင်တုန်းကဒုက္ခတွေကလွတ်မြောက်ခြင်းလို့ခွန်ကြီးဝတ်တယ် ဘုန်းကြီးတို့ရှင်နေပေတေပြီးအလုံးလောရတဲ့ဒုက္ခကတော့လွတ်မြောက်ပါရဲ့ခါပူရတဲ့ဒုက္ခခါညောင်းရတဲ့ဒုက္ခပြန်ရနေအဲ့ဒါကြောင့်တော့တရားထုတ်ပြရတဲ့အခါအဲ့ဒီဒုက္ခကိုမခံနိုင်ဘူးအခုတော့တရားသိသွားပြီဆိုတဲ့အခါကျတော့သူ့စိတ်ထဲမှာကျေနပ်အားရသူ့မုတ်တိကောသူ့မုတ်တိကောသူ့မင်္ဂလာဟာ လုံးဝကိုလွတ်မြောက်ခဲ့ပြီလုံးဝကိုလွတ်မြောက်ခဲ့ပြီလို့ဥဒ္ဒံကျူးပြီးတော့တာဟုသူ့မုတ်တိကောမိဒီဟိခုံးစကေဟိသူဟာတကုန်းကုန်းနဲ့အလွတ်လွတ်ရတဲ့အချက်၃ချက်ကလည်းသူလွတ်မြောက်ခဲ့ပြီလောကလူတွေဟာအလွတ်လွတ်ရတဲ့အခါမှာခါးကိုညှပ်ပြီးတော့လောရတာဟုတ်ဒါကြောင့်မို့လို့အကုန်း၃မျိုးကသူဟာ ခါကြီးကုန်းပြီးတော့လောက်ရတဲ့အလုပ်တွေကလည်းသူလွတ်မြောက်ခဲ့ပြီ။ဘာတွေသူလုပ်ခဲ့ရတာတုံးဆိုရင်အတ္တတာသူမယနင်္ဂလာသူမယခုတ်တာကုတ်တာလာသူမယသူလုပ်ခဲ့ရတာတကုန်းကုန်းနဲ့မြေကြီးကိုထွန်ရက်ခဲ့ရတယ်နော်တကုန်းကုန်းနဲ့ထွန်ရက်ခဲ့ရတယ်တကုန်းကုန်းနဲ့ ဒီထဲရတယ်တကုန်းကုန်းနဲ့စိုက်ပျိုးထားတဲ့သီးနှံတွေမှာရှိတဲ့ပေါင်းတွေကိုပေါက်တင်ပေါင်းပေါက်ပြီးတော့တန်ရှင်းလောရတယ်ဆိုတော့အားလုံးကခါးလေးကုန်းပြီးတော့လှုပ်အားနဲ့လှုပ်ရတာဖြစ်တာเนาะအဲ့တော့လှုပ်အားနဲ့လှုပ်ရတော့သူ့ဘဝဟာတကုန်းကုန်းနဲ့အလုပ်လုပ်ရတဲ့ဘဝတွေ
ลุกขึ้นมาได้เอ้อล่ะนี่ก็แลตูลุบพี่ไอ้นี่หลุลุถ่าจะทิปิอิฐะเมวะยะทิปิอิฐะเมวะฐานี่ลุ่มหยอมหมู่ว่าดีบวะดีขณะมาล่ะลุ่นนี่ล่ะဖြစ်တယ်ဒါဗိမဲ့တို့သူဟာအထဝါပိအလမေဝအလမေဝဓိတဲ့သူဟာစွန့်ရည်တတ်တည်တွေ တို့မြင်ပြီးတော့ကြိုးစားလိုက်ကြိုးစားရမှာဖြစ်တယ်ဇာယသူမင်္ဂလဇာယသူမင္ဂလအပမတ္တဝိဟာရသူမင္ဂလသူနာမည်ကိုသူခေါ်ပြီးတော့သူမင္ဂလမင်းဒီဘဝဒီဒုက္ခဒီတကုန်းကုန်လုံးရတဲ့ဒုက္ခတွေတော်လောက်ပြီးတန်လောက်ပြီးဓိတဲ့ပို့ပြီးတော့ဒုက္ခမခံနိုင်တဲ့တော့ဇာယသူမင္ဂလသေးသေးချာချာစဉ်းစား ကိုယ်ခန္ဓာပေါ်မှာဉာဏ်ရှင်ပြီးတော့ဆင်ញင်သုံးသပ်ပြီးသမထတရားဝိပဿနာတရားကိုပွားများအားထုတ်ပါသူမင်္ဂလာမေးလျော့ပြီးတော့မနေနဲ့ကိုယ့်ကိုယ်ကြိုးစားအားထုတ်ပြီးမမေ့မလျော့နဲ့တရားဓမ္မကိုကျင့်ကြံကြိုးကိုအားထုတ်ပါသူ့ကိုယ်သူအားပေးစကားဆိုရင်းကနေပြီးတော့သူဟာယ ahanan ဖြစ်ကိုရောက်သွားတာဒါကြောင့်မလို့လူတွေဟာအခက်အခဲတခုကြုံကြောက်လာတဲ့အခါမှာအဲ့ဒီအခက်အခဲကလွတ်မြောက်ဖို့ရအတွက်ကိုယ့်ကိုယ်ကိုယ်အင်အားတွေပြည့်လာအောင်စဉ်းစားဉာဏ်နဲ့ကိုယ့်ကိုယ်ဆုံးမပြီးတော့ရှေ့ကိုတိုးကြရတာဖြစ်တယ်ဗောနော်မှန်ကန်တဲ့အတွေးတွေနဲ့မှန်ကန်တဲ့အပြောတွေနဲ့ပြောဆိုပြီးကိုယ့်ကိုယ်ကိုအားပေးအားမြောက်လုပ်ပြီးတော့ကြိုးစားအဲ့လိုကြိုးစားလိုက်လို့သူ့မင်
ကျိုးစားအားထုတ်လိုက်တာနောက်ဆုံးမှာဘဝမှာကြုံတွေ့ရတဲ့ဆင်းရဲဒုက္ခတွေကဒါမကတန်တရားကိုဆင်းရဲပါလုကင်းသွားလို့သူလောက်ကျင်တဲ့အားရစရာရှိတာမရှိတော့ဘူးသူဟာလူဘဝတုန်းကလည်းဆင်းရဲခဲ့တယ်တသနာဘောင်ဝင်ပြီးရဟန်းခံတော့လည်းပဲသူဟာတရားဓမ္မကျင့်ကြံကြိုးကိုအားထုတ်ခဲ့တဲ့အခါမှာခန္ဓာကိုယ်ရဲ့ညောင်းညာပင်မမှုဒုက္ခတွေခံရတယ် အခုတော့အဲ့ဒါဒီခွင့်လုံးကျွတ်တော်ပြီလို့သူဟာကြိုးကြိုးစားစားတရားအားထုတ်သည့်အတွက်ကြောင့်ကင်းလို့ရကင်းလို့မှုကိုရရှိပြီလို့သူစိတ်ထဲမှာဝမ်းသာကြည်နူးပဲဖြစ်လို့ဒီမတရားစကားကိုအမြဲမပြတ်ပြောဆိုလို့ရှိတယ်ပေါ့ဒါကြောင့်မို့ခွန်ကြီးတို့တွေလည်းမလွတ်သေးလို့ရှင်လွတ်အောင်ကြိုးစားကြရမှာဖြစ်တယ်ဘာတွေကမလွတ်သေးတာတော့ကိုယ့်ကိုယ်စဉ်းစားကြည့်တို့တွေဟာခန္ဓာကမလွတ်သေးလို့ရှင် အိုခြင်းကလည်းမလွတ်သေးဘူး။နာခြင်းကလည်းမလွတ်သေးဘူး။တဏှိတဏှိအိုမင်းလာတဲ့ဒုက္ခလူတိုင်းပဲရင်ဆိုင်ရမှာဖြစ်တယ်။အိုရာဟာတမန်အားဖြင့်လူတွေကတော့အသက်အရွယ်ရလာလို့အိုတယ်လို့ထင်တာမဟုတ်ဘူး။အိုခြင်းဆင်းရဲဆိုတာလူရဲ့ခန္ဓာကိုယ်မှာရှိတဲ့အင်အားတွေ၊လူပြိုမှုတွေအားလုံးကိုဖျက်ဆီးပြီးရုပ်ပျက်ဆင်းရဲဖြစ်အောင်လုပ်သွားတာ။ပြီးတဲ့အခါ နာခြင်းဆိုတဲ့ဆင်းရဲနောက်ဆုံးမှာသေဆုံးရခြင်းဆိုတာနဲ့အဆုံးသတ်သွားမှာဖြစ်လို့ဘဝကြီးတစ်ခုလုံးဟာစိတ်ပြည့်ညီငွေစရာကောင်းနေဆိုတာစိတ်စိတ်တွေးပြီးတော့ဘဝကညီငွေတဲ့စိတ်တွေဖြစ်ပေါ်လာကြိုးစားအားထုတ်ကြမှာဖြစ်ပါတယ်။တရားချက်ခင်သူတော်စင်ပြိဿဘောင်တို့သူမင်္ဂလမထေမြတ်ရဲ့အမှတ်တရားစကားကိုနာယူမှတ်သားပြီးဒုဒ္ဒွေလဲဒုဒ္ဒွေဟာအခက်အခဲတွေအလုံးကဘဝဆင်းရဲက โอเจนนาเจนเตเจนโลဆိုတဲ့ဘဝရဲ့ဒုက္ခတွေကဒုဒ္ဒွေလွတ်ရပြီလို့ဥဒန်းကျူးနိုင်တဲ့နေ့ရောက်အောင်ကြိုးစားအားထုတ်ကြရမှာဖြစ်တယ်လို့ကိုစီကိုစီနှလုံးသွင်းပြီးတော့တန်တရားဝုဆင်းကလွတ်ကဲအောင်ကြိုးစားအားထုတ်နိုင်ရပါစေကုန်သတည်း မေတ္တာပို့ရအောင်တတဝါများစွာသေရန်ကွာချမ်းသာကြပါစေတတဝါများစွာသေရန်ကွာချမ်းသာကြပါစေမေတ္တာရည်ချမ်း ဘုရားရှင်ဘုရားရှင်ဉာဏ်ကြပါစေဉာဏ်ကြပါစေ မေတ္တာရည်ချမ်းမေတ္တာရည်ချမ်း
chan Son ca mien Nhin jan ja va di Nhin jan ja va di Thế si chan ma Thế si chan ma Thế si chan ma Thế si chan la Luya sanda jivadi Luya sanda jivadi Holanda dukha pingasa Mitabhoni dutingama Manodara ditavitam Bawayan dutukandaka Mitabhoni dutingama Subhambu amitadahu Yom yubhavim Vilamini yom yishayum Bonsoya jenyam Tavidan chime oto, lozom yaswa tatwa dui. Manodara di vyamyapshusin, ichi lindi, yisim jitin, signalundi hudoji, aini, adrenai. Dukha bingaza, sintaura, imya chita, taya, puenlan, chana, dukha, di hudo, kumodara, javanudi. Holanda wanta, shem, yu, womon, lulia, chinu, wejo, pukwenya, goni, psive. Tukanaka li aung li de yoshe tin jam bididi hudo yananudi Bawayandu kong swametwe chay lai vini ja vase gondadi Janinja jepa tilu ato Tungte tungji nyo มันเรียนอยู่ชั้นอินทร์ตอนนี้เรื่องสายยาช่วยจีนนี่ก็ยาวินิสารอบยาวิฮีอจูตมะปุซาอธุตมะเมเนสันยิ่งยุยกระยาอุลุเชมิตาสุยานีอุลุเชมิจิโรมาลูรามุยากุสามยันจันยันชิบาริกยาเซียรุพยาจิแทนเอเซสวาลุแกนยันด้วยเซียรุพยาจิฮีกับยาการกาพี กูยังยิ่งออกมาสองยอดไปไปเนี่ยปัญจาอะไรเนี่ยจะนิยามที่อาลุเชมิดาสุยาพิจารณาดอสัมมีอาจีสุยมันเรียนอยู่ช่วยกิฮาชันนีอุตังเวตมีอุติมิวโจดอดีราทุยตมีมัชชิโยตีราโจตา ก็เลยต้องพากันยิ่งยุ่งจีอาชีสุยดาวดาวให้พวกคุณเองสิ่งนี้ทำมุ่งจีมีตาทุ่มมาแต่งานเนี่ยทำมาปุ๊บจะต้องได้ช่วยแม่ไปยังไม่ได้เนี่ย
ဦးဆိုင်ဆန်ရံရောစိန်စိန်ကြီးသာသနာ့မြေပြုစုတို့မှတင်ကန်းနဲ့ဓမ္မပူဇော၂သိန်းလူရမေယံဖြစ်ပါတယ်ခင်ဗျာကွယ်လွန်သူမိခင်ကြီးဒေါ်လှမ်းမှာအာယေရှု၍ဦးလင်းမိသားစုမှာသင်္ကန်းနဲ့ဓမ္မပူဇာတသိန်းလုပ်ရပြန်ဖြစ်ပါတယ်ကာဥကျော်ကြီးဒေါ်မွေးမြင့်မြတ်သားစုမှာဓမ္မပူဇာတသိန်းလုပ်ရပြန်ဖြစ်ပါတယ်ခင်ဗျာတော်ရင်မိသားစုမှာဓမ္မပူဇာ5000ဒေါ်တန်းတန်မိသားစုမှာ5000မိသားစုမှာ3000နဲ့တရားနာပရိသတ်ပေါင်းပြီးတော့ကောင်းတို့ဤလူရမ်းမှုဓမ္မပူဇာ8,850စုစုပေါင်း9,850ရူပါအများပူဇာဥကျော်ရှိမှာလူရမ်းမိရဖြစ်ပါတယ်ခင်ဗျာကျေးဇူးရှင်ဆရာတော်ဗျာတဏိညာလူရမ်းမှုစုစုတို့အား32ပုံကျင်လည်ကုန်သောလူနတ်မြမာဝိနည်းတတ်တော်ပေါင်းတော်ကုသိုလ်ပြပူစီရရှိကြသည်ယံဒီဇက်တို့ချဝိပြဝိဒတိဖြစ်ပါ၍ဒီဇက်ချတရားချင်းတော်ပါယံခြေတော်ဆုံးခိုက်၍လူသည်စွာပျောက်ထားပါသည်ဗျာအလုံးစုကြနော်ရှင်ဖျားရှင်ဖျားဖျားတပည့်တော်တို့သည်ဖျားတပည့်တော်တို့သည်ဓမ္မအသိဉာဏ်ဓမ္မအသိဉာဏ်ဖျားရှိမသာလျှင်ဖျားရှိမသာလျှင်နိဗ္ဗာန်ချမ်းသာကိုနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်မျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအသိဉာဏ်ရရှိစေယံရရှိစေယံရှိတန်ကြလျေရှိတန်ကြလျေဓမ္မတပင်ဓမ္မတပင်ရှင်ရင်ချင်းပါရှင်ရင်ချင်းပါကုလို့ကြ၍ကုလို့ကြ၍အမတဒါနာအမတဒါနာဓမ္မဒါနာဓမ္မဒါနာဘုရားအလှူတော်ကိုဘုရားအလှူတော်ကိုပေးလူကြပါကုန်၏တရားတော်မြတ်ကိုတရားတော်မြတ်ကိုယုတ်တိလေးမြတ်စွာယုတ်တိလေးမြတ်စွာမမတ်သာသာမမတ်သာသာအာယုန်ထားလျက်အာယုန်ထားလျက်ငါကြကြပါကုန်၏ငါကြကြပါကုန်၏တရားတော်မြတ်ကိုတရားတော်မြတ်ကိုကတ္တဗဝတ္ထုကတ္တဗဝတ္ထုအစူစူရုဖြင့်ပူဇော်ကြပါကုန်၏ပူဇော်ကြပါကုန်၏ယနေ့ယခုယနေ့ယခုအာထုပ်ပြုလုပ်ကြရသောအာထုပ်ပြုလုပ်ကြရသောတရားဟောရခြင်းတရားဟောရခြင်းက
Dhamma Dedana Dayana Yajin Dhamma Tawana Daya Dogo Pelu Yajin Dhamma Dana Daya Dogo Uzo Yajin Dhamma Puja Kudu Sirna Shavya Dodi Dukha Khande Chonyayama Yanevai Ajahn Thapa Shibha Zeta Shimpaya Ikamui Akoba Gako Ami Epa Apo Apa Seyadamama Savi Kabadu Kabada Dunat Yama Kadawa Nyadu A Amya Amya We Nga Vago E Kudo Amya Kozi Yaja Kondi Pshive Kose Nepsha Chanda Jati Shidja Bhazi Kondati Alo Chacha Dhamya Amya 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 Shura Puja Mitta Pu Kharo Chumyane Nusek